ဗီတ so ိုဘဲနိုကဘာကြောင့်ရွေးချယ်တင်တာလဲကနေဒါနိုင်ငံမှာပရိုတင်းဓာတ်ကြွယ်ဝဆုံးပဲကိုထုတ်လုပ်ထားတာကြောင့်တဏှိတာလိုအပ်တဲ့အာဟာရတွေကိုပြည့်ဝစေပါတယ်နေဆင်းသောက်ပါအာဟာရပြည့်ဝမှာဗီတိုကဗပါနဲ့ခရီးသည်တွေကိုဆွဲဆောင်နိုင်ဖို့အတွက်အရတာစမ်းပြလာတဲ့ရေခဲမုန်တွေကိုအထူးယောက်ဆုံးအသုံးချဖို့လစ်သူရီးနီးယားနိုင်ငံကတော့ရွေးချယ်ထားပါတယ်ကာယယောဂကုသမှုအလွန်ဂျုံလာကစတင်ပြီးလစ်သူရီးနီးယားမှာနေစက်တွေပြန်ဖွင့်ပေးခဲ့ပြီးကဗပါနဲ့ခရီးသွားတွေဝင်ရောက်မှုလည်းပြန်လည်မြင့်တက်လာတာပါ ဖီးနီယပ်စ်မျိုးမှာတော့ကဘာလက်ခရီးသွားတွေကိုဆွဲဆောင်နိုင်တဲ့အစီအစဉ်တစ်ခုအနေနဲ့ရှေကဲမုတ်ဆိုင်20လောက်ရဲ့တိနေယာမြေပုံတွေကိုအလန်းညွန်နေစီကိုမျှဝေပေးထားပါဗျာ သူကြမုတ်တို့ခုကတော့အဲ့ဒီရေကဲမုတ်ဆိုင်နေတဲ့ကအချို့ဟာပါမန်တွေ့ဘူးကြားဘူးတမ냐အရသာမျိုးတွေအပြင်ဝက်ပေါင်ကြော်ရေကဲမုတ်ကြောင်မီသွေးရေကဲမုတ်တကြားမုံလာမျိုးရေကဲမုတ်အဆရှိတဲ့ထူးထူးဆန်းဆန်းအရသာတွေကိုပါတီထွင်ဖန်တီးရောင်းချပေးနေတာဖြစ်ပါတယ်။အရသာသစ်တွေကိုမြေးစမ်းကြည့်တဲ့ကဘာလဲခྱི་တဲ့အချို့ကတော့စိုက်နေတဲ့သူတွေရှိတယ်လို့မျိုးအနေချင်းလောက်ကတော့တိတ်တဘောမကြောင်းဝန်းခံထားပါတယ်။ တခြားမုံလာညိုရေခဲမုတ်ကတော့ strawberry အရသာနဲ့ခတ်ဆင်းဆင်းတူတယ်ဆိုပြီးလဲပြောကြပါဗျ။အများစုစိတ်ဝင်စားတာကတော ए, ့ကြောင်မီးသွေးအရသာရေခဲမုတ်ပါ။တင်ဆက်ထားတဲ့ကြောင်မီးသွေးကိုအခြေပြုပြီးအုံသည့်အရသာနဲ့ခတ်ဆင်းဆင်းလို့ဆိုကြပါဗျ။ရေခဲမုတ်ဆိုင်ရဲ့မြေပုံလေးကို phantom ရေးဆွဲပေးခဲ့တဲ့ Travel in Lithuania ရဲ့ကုမ္ပဏီရဲ့ပြောရေးဆိုခွင့်ရပုဂ္ဂိုလ်ကတော့ဒီ season ဟာကဘာလက်ခရီးသွားတွေရဲ့အာရုံကိုအမှန်တကယ်ဆွဲဆောင်နိုင်ခဲ့တယ်ဆိုပြီးလဲမှတ်ချက်ပေးပြောကြားထားပါဗျ။